အားလုံးမင်္ဂလာပါကျွန်တော်ဒီနေ့ပြပေးမယ့်ဟာလေးကတော့ကျွန်တော်တို့ကီးချိန်လေးပေါ့နော်ကီးချိန်လေးကကျွန်တော်တို့ရှင်မှာအယောင်က၄အောင်ရပါမယ်ဒီကီးချိန်လေးကဘာအတွက်သုံးဝင်လဲဆိုတော့ကျွန်တော်တို့အရေးပေါ်မီးထွန်းလို့ရပါတယ်ရေးပေါ်မီးထွန်းလို့ရဆိုတာကကျွန်တော်အခုပြပေးပါမယ်အကီးချိန်လေးပေါ့နော်ကျွန်တော်လွယ် A တို့ပတ်စံ A တို့မှာချိန်ထားလို့ရပါတယ်ရေးပေါ်မီးထွန်းလို့ရတယ်ဆိုတာကကျွန်တော်တို့ဒီကောင်လေးကကျွန်တော်တက်ခဲအတွက်ပင်လေးပေါ့နော်ဒီပင်လေးကိုကျွန်တော်တို့ဒီမှာဖြုတ်လိုက်မယ်ဖြုတ်ခွက်လို့ရှိရင်ခလုတ်လေးပါတယ်ခလုတ်လေးကိုနှိပ်လိုက်ပြီးဆိုရင်သူကရေးပေါ်ဓမီနေနဲ့သုံးလို့ရတာပါနော်ပြီးတော့ဒီကီးချင်းလေးကဒါပဲသုံးလို့ရတာလားဆိုတော့နောက်သူ့ရဲ့ function တစ်ခုရှိပါသေးတယ်သူကဘာလဲဆိုတော့ကျွန်တော်တို့ကိုယ့်ရဲ့ပတ်စံ A တို့ခီးဆောင် A တို့မှာဒီကောင်လေးကိုချိန်ထားပြီးလို့ရှိရင်တခြားစိမ့်တယောက်ကတော်ရဲနေရောလားထိပြီဆိုတယ်ပေါ့နော်ဆက်လေးအတန်မီပဲပေါ့နော်အဲကြလို့ရှိရင်ကိုအိတ်ကိုဘယ်သူထိတယ်မထိဘူးဆိုတာကိုချက်ပြီးတဲ့တော့ကိုအားလေးကိုဆောင်းလာတင်တယ်ပေါ့နော်အဲ့ function ကဘယ်လိုလုပ်လို့လဲဆိုတာကိုကျွန်တော်ချက်ပြပြောမယ်ဥမာကကျွန်တော်တို့ဒီပင်လေးရှိပါတယ်အဲဒီပင်လေးပေါ့နော်ဒီပင်လေးကိုကျွန်တော်တို့ကဒီလိုဆွဲထုတ်ပြီးတော့ပြန်ဆွဲထုတ်လိုက်ဒီဆွဲထုတ်လိုက်ဆိုအတန်မီရောပေါ့နော်အဲပြီးရင်ဒီလိုပြန်ပြီးတော့တည်တည်ထားလိုက်ပေါ့ဒီထားလိုက်ပြီဆိုရင်ဒါသူကဒီဟာလေးကိုလာပြီးတော့ထိပြီဆိုတာ ਨੇ သူပြင်လေးလွတ်သွားပြီဆိုတာ ਨੇ သူကအတန်ပြီပဲဗောနော်ခုချင်းကျွန်တော်တို့လိုင်းကောက်ပေါ်မှာကပိုင်းလိုက်ပြီးများတဲ့အတွက်ဇောင်းလေးကိုလွယ် A တို့ဘာလို့မှာကျွန်တော်ဆောင်းလာတင်ပါတယ်ဒါလေးခြေထားပြီးလဲလို့ရှိရင်သူ့ကိုကျွန်တော်တို့ AC ကိုဆွဲပြီဆိုတာ ਨੇ ဒါလေးကိုလွတ်သွားပြီဆိုတာ ਨੇ သူကအတန်ထားမိတော့ပါရောင်ကတော့ကျွန်တော်တို့ဒီမှာဒီကောင်လေးကအယောင်၄အောင်ရှိပါတယ်ပန်းရောင်ရဲ့အနီရဲ့နက်ရဲ့ဖြူရဲ့လေးအောင်ရှိမှာပေါ့နော်တခဲရတယ်ကျွန်တော်တို့အားကုန်ဝိုင်းတယ်တခဲလဲပြီးတော့ဒီကောင်လေးပြင်သုံးလို့ရတယ်ဒါသူ့အနောက်မှာတခဲထည့်နေရလေးပေါ့နော်အားကုန်ဝိုင်းတခဲလဲပြီးပြင်သုံးလို့ရတယ်ညာကြီးညတာမှာဒီကောင်အရေးပေါ်ဓမီနေနဲ့လဲသုံးလို့ရတယ်ခလေးတွေအတွက်လဲကျွန်တော်ကြောဝေးမှာခြေထားပြီးလို့ရှိရင်ခလေးအနေကင်းတော့ပေါ့နော်ကောင်လေးကိုမှားနေဆိုလို့ရှိရင်တော့ကျွန်တော်တို့ဖုန်းဆက်ပြီးတော့လည်းမှာလို့ရပါတယ်ပိတ်မှလည်းကျွန်တော်လာမှာလို့ရပါတယ်ဆုံးလေးကြည့်ပြီးတော့အားလုံးကိုကျေးဇူးတင်ပါတယ်